မင်းသားတလဲပါရက်တာခံရလို့သမင်း3လတောင်မစားနိုင်တဲ့အကြည့်ဖြစ်သွားခဲ့မှုတဲ့ခင်စုပိုင်ရောင်ပါလေတူလေတူမလေအများကြီးပဲခုဒီလိုနောက်ပိုင်းချိန်လဲကြလိုက်တာအဲ့ဒီဘက်ကကန်အရန်ဆိုတာလေအဲ့ဒီဘက်ကအတိတ်ဘဝတော့မနော်ပိဆက်ခဲ့ဒီဘဝမှာပိဆက်တာအရန်အများကြီးပဲညီကောင်တို့မှလည်းပိဆက်ရတယ်လူဘောကင်ဘက်တငယ်ချင်းစားရရပါတော့အကုန်လုံးအဲ့ဒီဘက်ပိဆက်ရတယ်ဒါပေမဲ့အဲ့ဒီဘက်ပျော်တယ်အဲ့ဒါကိုဘာဖြစ်လဲဆိုတော့အဲ့ဒီဘက်ကအတိတ်ဘဝတော့သူတို့တွေကိုအဲ့ဒီဘက်လုတ်ခဲ့တာတတော်ဆူဆူမကောင်းတဲ့မိန်းမဆိုလည်းမကောင်းတဲ့မိန်းမကြီးယောက်ျားဆိုလည်းမကောင်းတဲ့ကောင်ကြီးဖြစ်ခဲ့တာဖြစ်လေဒီပတ်ဝန်းကျင်အကြောင်းတော့မဟုတ်ပါဘူးအားလုံးပဲမင်္ဂလာပါရှင်မင်းသားတလဲပါရက်တာခံရလို့သမင်း3လတောင်မစားနိုင်တဲ့အကြည့်ဖြစ်သွားခဲ့မှုတဲ့ခင်စုပိုင်မင်္ဂလာပါပရိသတ်ကြီးရေအသက်16နှစ်ကလေးကအမှုပညာလောကတွေကိုရောက်လာတဲ့အကယ်ဒမီခင်စုပိုင်ကတော့မင်းသားတလဲရဲ့ပါရက်တာခံရလို့သမင်း3လမစားနိုင်တဲ့အကြည့်ဖြစ်သွားမှုတယ်လို့ပရိသတ်တွေကိုဖွင့်ဟလိုက်တာပဲဖြစ်ပါတယ်အခုလက်ရှိမှာလည်းအလင်းတင်တယ်လို့ဇလန်တော်တွေနဲ့ရုပ်ရှင်ကားတွေကိုလည်းဝိုင်းရင်တရုပ်ဆောင်တယောက်အနေနဲ့ရိုက်ကူးနေတာပါအကယ်ဒမီခင်ဆိုးပိုင်က1985ခုနှစ်တုန်းကပထမဆုံးရိုက်ကူးခဲ့တဲ့ပန်းတည်တဲ့ကျိုးစကားနဲ့အမျိုးသမီးစပုတ်စုကိုရရှိခဲ့သူပါတရုပ်ဆောင်လောက်တက်လာလုံရလာဆိုပြီးလှုပ်ကြည့်ရင်လည်းအကယ်ဒမီခင်ဆိုးပိုင်ဖြစ်ခဲ့ရတာပါလို့လည်းပြည်သက်ကိုဖွင့်ဟထားပါသေးတယ်စကားရိုက်နေရင်လည်းမင်းသားတလက်ရဲ့ပါရိုက်တာခံလိုက်ရတာဂရီမောကနေလဲပြီးတော့ပြုတ်ကျသွားတာအဲ့ဒီတုန်းကလည်းသွေးနုသားနုနဲ့ဆိုတော့ပါကြီးကရောင်ပြီးတော့ထမင်းကို3လလောက်မစားနိုင်ဘူးဖြစ်သွားတယ်အခုစကားတွေရိုက်နေတဲ့ကျမသားကြည်ပြူအောင်ကိုမွေးပြီးတော့9ရက်လောက်ပဲရှိသေးတယ်ဘဝရဲ့အမတ်တရားပဲမင်းသားရဲ့နာမည်ကိုထိခိုက်မှာဆိုလို့လေဘသူဆိုတာကိုတော့အခုထိမပြောပါဘူးအဲ့မင်းသားရှိတော့ကအခုပါရက်ခန့်တဲ့ဖြစ်စဉ်ကိုမပြောခဲ့ဘူးအခုသူမရှိတော့မှပြောတာပါလို့လေတရုတ်ဆောင်အကယ်ဒမီခင်ဆိုပိုင်ကအတိတ်ကဖြစ်ရတဲ့တစ်ခုကိုပြန်လည်ပြောပြထားတာပါအခုချိန်မှာထုတ်ပြောရတာလေစကားတွေရိုက်ကူးရင်းနဲ့ရိုက်ကွင်းမှာဖြစ်ပျက်ခဲ့တာတွေကိုအမတ်တရားအနေနဲ့တခုတ်တရအမရစီကိုပြန်လည်ပြောပြထားတယ်လို့လေအကယ်ဒမီခင်ဆိုပိုင်ကဖွင့်ဟထားပါသေးတယ်စကားတွေအများကြီးရိုက်ခဲ့တယ်အမတ်တရားတွေလည်းအများကြီးရှိတယ်အဲ့လိုစကားတွေရိုက်ရင်ဘယ်ခက်ခဲတွေကြုံတွေ့ခဲ့တယ်လဲဆိုတဲ့မိကွန်းနဲ့ပတ်သက်ပြီးတော့အဲ့လိုစင်းတွေလည်းရိုက်ခဲ့ရတယ်ဆိုတာကိုပြည်သက်တီအောင်ပြောပြတာမျိုးပါဘသူ့ပေါ်မှာထိခိုက်နေနာပါစေဆိုပြီးတော့ရည်ရွယ်ပြောဆိုတာမဟုတ်ပါဘူးလို့လေခင်ဆိုပိုင်ကပြောထားတာပါပါရက်ခံရတဲ့စကားရဲ့တုန်းကတော့သားလေးကိုနှုတ်ဘူးနဲ့အိမ်မှာအမေနဲ့ထားခဲ့ပြီးတော့တားရောက်ခဲ့တာဖြစ်တယ်လို့လေရိုက်ကွင်းမှာအမတ်တယောက်ကိုလည်းခင်ဆိုးပိုင်ကပြောပြထားပါသေးတယ်။အဲ့တုန်းက CID စကားတွေရိုက်ရတာအဲ့ကမှဘာမှမလုပ်ရဘူး။ထိုင်ပြီးတော့ပဲတရုတ်ဆောင်ရမှာဆိုပြီးတော့ခေါ်လို့အားနာတာနဲ့တွားရိုက်တာမင်းသားကပါရိုက်လို့ဂရီမောကနေဇွန်းထိုးပြုတ်ကြတာတတိတောင်မေးသွားတယ်။တတိပြန်ရလာတော့ကိုခန်းနဲ့ပြန်ရောက်နေပြီ။အဲ့လိုမျိုးကိုမေးသွားတာကိုဘွားရဲ့ကိုရွေဖြစ်ရလေးပါဘသူကမှရည်ပဲပြောတာမဟုတ်ပါဘူးလို့လေခင်ဆိုးပိုင်ကပြောထားတာပဲဖြစ်ပါတယ်တရုတ်ဆောင်ခင်ဆိုးပိုင်ကစကားရိုက်ကူးရင်းနဲ့ကားတိုက်ခံရဖို့ဖြစ်ခဲ့ဘူးလို့ရိုက်ကွင်းတစ်ခုမှလည်းမိချောင်ကခေါင်းပေါ်ပြုတ်ကျခဲ့ဘူးတယ်လို့လေသူမှတရုတ်ဆောင်ခဲ့တဲ့စကားတွေရဲ့ရိုက်ကွင်းအမတ်တရားတွေကိုလည်းပြောပြထားပါသေးတယ်တရုတ်ဆောင်အကယ်ဒမီခင်ဆိုးပိုင်ကအမှုပညာလောကတဲ့အမျိုးသမီးဘီလိန်တရုတ်ဆောင်တရားအနေနဲ့ပြတရုတ်ဆောင်နိုင်သူပါသူခေသူခါရုံကဆိုရင်မင်းသမီးတွေသာပြောင်းသွားတယ်ဘီလီတယောက်ဆောင်နေရကိုကြည်လိုက်ရင်တော့အကယ်ဒမီခင်ဆိုးပိုင်တယောက်တည်းကတယောက်ဆောင်ခဲ့တာကြီးပဲအန်တီဘိုင်ရိုခေတုံကမင်းသမီးတွေသာလူဆောင်ပြောင်းသွားတယ်ဘီလီဆိုကိုပဲတောက်လျှောက်လုပ်ခဲ့ရတယ်မမို့ဆိုဒီပိုင်ကိုပဲအမြဲခေါ်ပြီးတော့ရိုက်ခဲ့တယ်လို့လေခင်ဆိုးပိုင်ကပြောပြထားပါသေးတယ်အခုလက်ရှိအနုပညာတက်တန်းတစ်လျှောက်မှာတော့သူ့ကြောင့်သူတစ်ပါးထိခိုက်နစ်နာသွားတာမျိုးစားနေတဲ့ထမင်းလုံးပြုတ်ကျသွားတာမျိုးတွေမဖြစ်အောင်အထူးသတိထားစောင့်ထိန်ခဲ့တယ်လို့လေတရုတ်ဆောင်ခင်ဆိုးပိုင်ကဖွင့်ဟထားပါသေးတယ်ဒရိုက်တာတယောက်အောင်မြင်မှုအတွက်အမှုပညာချင်းမယူပဲရိုက်ပေးခဲ့တယ်။အန်တီပိုင်နဲ့ဆိုက်ရက်တုံကဘာမှမရှိလို့အကူကြီးတွေအများကြီးပေးခဲ့တာ။သူထိုင်ဖို့ခုံမရှိလို့ကိုထိုင်နေတဲ့ခုံပေးပြီးတော့ထိုင်ခိုင်းခဲ့တာ။ဒရိုက်တာဆိုတာဒီလိုလုပ်ရတယ်ဆိုပြီးအများကြီးတင်ပေးခဲ့ပေမဲ့အောင်မြင်လာတော့မသိချင်အောင်ဆောင်ခံရတယ်။အန်တီပိုင်ပေးဆိုင်ရလို့ကျင်းနေပါတယ်။သူအောင်မြင်သွားတော့ကိုနဲ့တကာမှမရိုက်လိုက်ရဘူး။စိတ်မနာတတ်ပေမဲ့စိတ်မကောင်းတော့ဖြစ်မိတယ်လို့လေအတုပညာလောကတွေကကြုံတွေ့ခဲ့ရတဲ့စိတ်မကောင်းစရာအဖြစ်အပျက်တစ်ခုကိုလည်းတရုတ်ဆောင်ခင်ဆိုပိုင်ကပြည်သက်တွေကိုရင်ဖွင့်ထားတာပဲဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါရှင်ဝိမုံရွှေထက်သားတဲ့ဆိုပြီးတော့ချီကျူးခံနေရတဲ့ရမုံမြင့်များမင်္ဂလာပါပြည်သက်ကြီးရေ
ရှင်မုံကတော့အသက်ငယ်ငယ်လေးနဲ့အကယ်ဒမီဆုကိုရရှိပိုင်ဆိုင်အောင်မယ်ဆိုပြီးတော့ပါထင်ကြေးပေးခြင်းကိုခံထားရသူပဲဖြစ်ပါတယ်။ရှင်မုံမြင့်မြတ်ကတော့ MRT4 ရုပ်သံဇာတ်လမ်းတွေတစ်ခုဖြစ်တဲ့ကာယံလွယ်မြစ်တာဇာတ်လမ်းတွေမှာတော့ပါဝင်တရုပ်ဆောင်ခဲ့ပြီးတော့ပရိသတ်တွေကြားနေရာတနေရာကိုရရှိပိုင်ဆိုင်လာခဲ့သူပဲဖြစ်ပါတယ်ရှင်။သူမရဲ့အမှုပညာအရေးသွေးကလည်းခေတဲ့သူတယောက်မဟုတ်တာကြောင့်လက်ရှိအချိန်မှာတော့အင်ဂျင်လို့ပြောလိုက်တာနဲ့ရမုံမြင့်မြတ်ဖြစ်တယ်ဆိုတာကိုအားလုံးကသိရှိပြီးသားဖြစ်နေကြတာပဲဖြစ်ပါတယ်။သူမရဲ့ပါဖောင်းပေါက်သွက်လက်ချက်မြက်ပြီးတော့ချစ်စရာကောင်းတဲ့အပြုမူတွေကြောင့်ပရိသတ်တွေရဲ့အသေးကျော်ပဲလော်တူးလို့ပြောရင်လည်းမမှားပါဘူးနော်။ကာယံလွယ်မြစ်တာဇလန်တွေမှာလည်းခက်ဆွဆွာကောင်းမလေးအဖြစ်မြင်တွေ့ခဲ့ရကအိုင်တင်ကလည်းခေသူမဟုတ်တာကြောင့်မြန်မာပြည်ရဲ့ထိတ်တဲမင်းသမီးတူဖြစ်တဲ့ဝိမုံရွှေကိုအချိန်တစ်ခဏအတွင်းမှာကြော်တက်နိုင်လိမ့်မယ်လို့ထင်ကြေးပေးခြင်းကိုခံထားရတာပဲဖြစ်ပါတယ်။ရှင်မုံမြင့်မြတ်ကအသက်အရွယ်အပိုင်းအခြားဖြင့်ငယ်ရွယ်သေးပေမဲ့လည်းလက်ရှိမှာလည်းရုပ်ရှင်စကားကြီးတွေကိုလက်ခံရိုက်ကူတော့မှလည်းဖြစ်ပါတယ်။လက်ရှိမှာလည်းကြော်ညာများစွာကိုလက်ခံရိုက်ကူနေရတယ်လို့TikTokမှာလည်းသူမရဲ့ပရိသတ်များကိုဗီဒီယိုများနဲ့ဖြောပြမှုအပြည့်အဝပေးနိုင်ခဲ့တာပဲဖြစ်ပါတယ်။ဒါအပြင်တချို့သောသူမရဲ့ပရိသတ်တွေကတော့အသက်ငယ်ငယ်လေးနဲ့အကယ်ဒမီဆုကိုရရှိပိုင်ဆိုင်အောင်မယ်ဆိုပြီးတော့ပါထင်ကြေးပေးခြင်းကိုခံထားရတဲ့မင်းသမီးလေးတစ်လက်ပဲဖြစ်ပါတယ်။စကားအပြောဆိုကလည်းလိမ္မာပန်းတဲ့သူတူဖြစ်တဲ့အပြင်တချို့သောမင်းသမီးတွေလို့ချစ်ချင်းလုံးဝမရှိတာကြောင့်လူချစ်လူခင်ပေါ်များတဲ့ကောင်မလေးတယောက်ဆိုလည်းမမားပါဘူး။အမြဲလိုဆက်ဆက်နောက်နဲ့နေတက်ပြီးတော့ပေါ့ပေါ့ပါပါတွက်လက်စွာနဲ့စီနီယာတွေကြားမှာတည်ယူနေခဲ့တာပဲဖြစ်ပါတယ်။ဇက်ကောင်ကာရက်တာတွေကိုလည်းအသက်အရွယ်လေးနဲ့မှမလိုက်အောင်အကောင်းဆုံးစူးစမ်းပေးခဲ့တာဖြစ်ပြီးတော့တသစ္စအနုပညာရှင်တွေထဲမှာတော့အလားအလာအကောင်းဆုံးမင်းသမီးတွေထက်ကတူဖြစ်လာတော့မှာပါလက်ရှိမြန်မာပြည်ရဲ့ထိတ်တဲမင်းသမီးတွေကလက်ချိုးရည်တဲ့အရေးအတွက်ပဲရှိတာကြောင့်ရှင်မုံမြင့်မြတ်ကထိတ်တဲမင်းသမီးတူဖြစ်လာဖို့ဆိုတာတော့အောင်မြင်မှုတွေနဲ့တည်ပြဖို့လိုအပ်ပါသေးတယ်နော်ခေပြန်တွေထဲမှာတော့သူမကအကောင်းဆုံးဖြစ်လို့နေပေမဲ့လည်းဝိုင်းရင်ထိတ်တဲမင်းသမီးတွေကိုနိုင်ရှင်မှုအတွက်ဆိုရင်တော့အချိန်တစ်ခုတော့စောင့်ဆိုင်ရအောင်မှာပဲဖြစ်ပါတယ်ဘယ်နေရာရောက်လူချစ်လူခင်ပေါ်များတဲ့ရမုံမြင့်မြတ်ကတော့တရုတ်ဆိုင်ပိုင်းဆိုင်ရာမှာထူးချွန်ယုံသားမကအကပိုင်းမှာလည်းထူးချွန်သူတူပဲဖြစ်ပါတယ်။ပွဲရက်တွေမှာလည်းသူမရဲ့အတွန့်စကေးကိုအကောင်းဆုံးပြတ်သားထားနိုင်ခဲ့တာဖြစ်ပြီးတော့ဒီလုံးတန်ကြားတာနဲ့ညင်မနေတတ်တဲ့ရမုံမြင့်မြတ်ကတော့သူမရဲ့အကပ်ပရီတွေနဲ့လည်းပရိသတ်တွေရဲ့ရင်းထဲကကောင်မလေးတူဖြစ်လို့လာခဲ့တာပဲဖြစ်ပါတယ်။သူမရဲ့အချစ်ရည်နဲ့ပတ်သက်ပြီးတော့လည်းလက်ရှိမှာတော့ရေမလျော့တဲ့စင်ငယ်တူဖြစ်တဲ့ဆိုတာကိုအင်တာဗျူးတစ်ခုမှာပြောကြားခဲ့ပါသေးတယ်။ဒါရီမကသေးပဲသူမကသူမထက်ငယ်တဲ့ခြာတိတ်လေးတွေကိုဘေးချိတ်ထားတတ်ပြီးတော့ရှင်ထဲမှာကူကူသားရှိတယ်ဆိုတဲ့အကြောင်းကိုပါထပ်ဆောင်ပြောလိုက်တဲ့အချိန်မှာတော့အချင်းကနေတဲ့ခေါင်းကြီးတွေကတော့ရှင်မုံမြမြရဲ့ကူကူဆိုပြီးတော့မျောလင့်နေခဲ့ကြတာပဲဖြစ်ပါတယ်။ရှင်မုံမြမြကတချင်းဆိုပိုင်းမှာလည်းရှော့တက်လို့မရပဲကီးမကြောင်ကတချင်းတပုတ်ရဲ့တက္ကနစ်ကိုပါကောင်းစွာသိရှိနားလဲထားသူလည်းဖြစ်ပါတယ်။ဒီလိုမျိုးဆွဲစုံထူးချွန်နေတဲ့ရမုံမြမြကိုတော့ပရိသတ်တွေကဝိမုံရွှေပေါင်းစားလေးဆိုပြီးတော့ဝိုင်းဝန်းပြီးတော့ချီးကျူးနေခဲ့တာပဲဖြစ်ပါတယ်ရှင်။ရှေ့လျှောက်လဲသူမရဲ့အနာဂတ်ခီလန်တွေကပန်ကင်းလက်နေပဲလာလိမ့်မယ်ဆိုတာမျှော်လင့်ရပြီးတော့အနုပညာစင်မြင့်ထက်မှာတော့အောင်မြင်မှုတွေဘယ်လောက်ရရှိသွားမှာလဲဆိုတာကတော့ဆက်လက်ပြီးတော့စောင့်ကြည့်ရအောင်ပါလဲဖြစ်ပါတယ်ရှင်။